ဟယ်လိုအားလုံးပဲမင်္ဂလာပါဘောလုံးမချင်ကနေကျူစွာပါတယ်ဆိုတော့ကျွန်တော်တို့ဒါဒီရတီပေါ့နော်ကျွန်တော်တို့နောက်ထပ်ဒါပရီးမီးယားလိပွဲတင်20ရဲ့ဒါအကောင်းဆုံးပွဲတွေပွဲတွေကိုကျွန်တော်ပြောရမယ်မန်ချက်စတာဒါဘီပွဲကြောင်းကျွန်တော်ပြောရအောင်ပါမန်ချက်စတာယူနိုက်တက်ရဲ့အင်သွေးမှာရှင်မင်းကစားမှာဖြစ်ပြီးတော့ ကျွန်တော်တို့ဒါမနေ့ပြင်9ည9ညမှာပဲညည9ညမှာပဲရှိမရင်ကစားကြမှာအားလုံးတိထားကြတဲ့တိုင်းပြထမအကြောမှာတော့မန်ချက်စတာနဲ့တရင်ပကစီဒီအင်းရဲ့အင်ကွေမှာ6 5 3 9နဲ့ကျွန်တော်တို့ရှုံးနှိမ့်ခဲ့တယ်ပေါ့ရှုံးနှိမ့်ခဲ့တယ်ယူနိုက်တက်ကအဲ့ဒီရှုံးပွဲအပြီးနောက်ပိုင်းမှာကျွန်တော်တို့ပရီးမီးယားလိပွဲစဉ်တွေကစားထားသည်မြောက်အပိုင်းပွဲစဉ်ကစားထားသည်မြောက်မှာတို့ အေဗီလာကို3-1နဲ့ရှုံးတာကလွဲရင်ဂျန်နားရီအကောင့်တော်တော်ကိုအသိံပြထားတဲ့အနေထားပေါ့ပရီးမီးယားလိဂ်မှာကဆိုတော့တတော်တော်ကိုအချိန်ကြီးပြန်ပြီးတော့ကောင်းလာတယ်လို့ကျွန်တော်ပြောလို့ရတယ်။မန်ချက်စတာစီးတီးကလည်းကျွန်တော်တို့ပြီးခဲ့တဲ့ရာသီကမန်ချက်စတာစီးတီးလိုမျိုးကောင်းမနေဘူးဆိုပြီးမဲ့ဒီရာသီအစ်စ်နှစ်ကိုရောက်နေရတဲ့အကြောင်းရင်းကအကြောင်းမေတော့မဟုတ်ဘူး ya เนาะအရန်ကိုကောင်းတဲ့သူ့မှာဆွမ်းဆောင်ရည်ရှိနေသေးတယ်လို့ပဲဆိုတဲ့အခါကျတော့လက်ရှိလို့တင်မှာဒီထဲမှာ လက်ရှိမှာဘယ်သူတွေပါလာနိုင်လဲဒံရာပြည်တနာတွေနှစ်ဖက်အသင်းမှာဘယ်လိုရှိနေကြလဲဘယ်သူတွေပွဲထွက်လာနိုင်ချင်ရှိတယ်လဲဒါအပြင်ကျွန်တော်တို့ဘယ်လိုရလဒ်တွေထွက်ပေါ်လာနိုင်ချင်ရှိလဲဒါလေးတွေကိုကျွန်တော်ပြောပြသွားရအောင်ပါဆိုတော့လက်ရှိဇယားအခြေအနေအရဆိုလို့ရင်တော့ Manchester City ကအစစ်နှစ်မှာရှိနေတဲ့16ပွဲကစားပြီးတော့သူတို့တွေဒီရက်ဒီမှာ12ပွဲနိုင်ထားတယ်3ပွဲတည်ကြပြီးတော့4ပွဲရှုံးထားပါတယ်အဲ့ဒီ16ပွဲမှာတိုက်စစ်က55ဂိုးအထိတွင်းထားတယ်ဒါဟာ Premier League မှာအကောင်းဆုံးတိုက်စစ်ဖြစ်ပြီးတော့ခံစစ်က16ဂိုးပေးထားရတယ်ပေါ့ それ回けどซีดีทิงกาเนาะကျွန်တော်တို့ဒါပရီးမီးယားလိမှာဆိုတော့ရီးကရီးနီးကလေသူတို့ဒီအဲမပါလဲ첼စီကိုသူတို့9နဲ့ एफ एफ ဖလာမှာလဲ첼စီကို9နဲ့ပေါ့เนาะဒါဆောက်တန်နန်ကိုကျတော့ကျွန်တော်တို့ဒါ EFN ကတ်မှာရှုံးနေဆိ Slo ုပြင်မှာဒါဟာမန်ချက်စတာစီတီမဟုတ်ဘူးကျွန်တော်တို့သိခဲ့တဲ့အတိုင်းပဲဆိုတော့အခါကျတော့ဒီဆောက်တန်နန်ကိုရှုံးနေခြေစွမ်းတော့ဒီနေ့မှာမြင်ရမှာမဟုတ်ဘူးဒါကျွန်တော်တို့첼စီကိုနိုင်ခဲ့တဲ့ ပွဲစဉ်ကတဲ့ပိုတဲ့ခြေသွင်းညီကိုကျွန်တော်မြင်ရလေမျိုးပေါ့အထူးသဖြင့်အဝေးခွင်းမှာဗောနော်။ဒါကြောင့်လောတင်မှာသူတို့ချင်းယမန်ချက်စတာစီးတီကလိုရှိရင်တဖက်ကအင်ရှင်ပြည့်တဲ့ယူနိုက်တက်ကကျွန်တော်အဆင့်၄မှာရှိနေတယ်။၁၆ပွဲမှာ၁၇ပွဲနိုင်ထားတယ်။၂ပွဲတရေကျပြီးတော့၄ပွဲထိရှုံးထားတယ်ပေါ့။တရားလီရှုံးပွဲ၄ပွဲထိရှိထားပါတယ်။ ဒါကြရတော်ဖူးမှာရှုံးွဲအများဆုံးအတင်းပေါ့နော်16ပွဲမှာလဲတိုက်စစ်က29ဂိုးပဲ twin နိုင်ရသေးတယ်တော်တော်ကိုအချိန်နှီးမကောင်းဘူးလို့ကျွန်တော်ပြောရမယ်တိုက်စစ်ကတော်တော်ကိုယာဂိုးနဲပါလေတော်တော်ကြီးကိုနဲတာเนาะကျွန်တော်အဆင့်30ကအဆင့်9ကဘရန်ဖုတောင်မှ twin ဂိုးဂိုး30အထိကျွန်တော်ရှိပါတယ်โอเคခန်စစ်ကလဲဂိုး30ပေးထားရတယ်ဒါဟာများပြားတဲ့ပမာဏတစ်ခုလို့เนาะတော်ဖူးမှာရောက်နေတဲ့အတင်းတစ်ခုနေနဲ့ကျွန်တော်ပြောလို့ရရတယ်ဆိုတော့ဟိုစီတီကအဝေးခွင်းကိုလာကစားရမယ်ဆိုတဲ့အခါကြတော့ကျွန်တော်မန်ချက်စတာစီတီရဲ့အဝေးခွင်း form ကိုအရင်ဆုံးကျွန်တော်ပြောကြည့်အောင်စီတီရဲ့အဝေး ဟဟာဒီယာဒီမှာမန်ချက်စတာစီးတီးဟာပရီးမီးယားလိမှာအဝေးကွင်း၈ပွဲကစားထားတယ်၅ပွဲနိုင်ပြီးတော့2ပွဲတည်ချတာကအဝေးကွင်း၃ပွဲတပွဲရှီထားတယ်အဲ့ဒီ၈ပွဲမှာအဝေးကွင်း၈ပွဲမှာတိုက်စစ်က14ဂိုးရပြီးတော့ခံစစ်က6ဂိုးပဲပေးထားရပါသေးတယ်ဂိုးဒီဖရန့်၈ဂိုးရှိတယ်ကျတို့ဒီယာဒီအဝေးကွင်းဖောင်အရန်ကောင်းတဲ့3ပွဲ3င်းရှိပါတယ်အဲ့ဒါကထိတ်ဆုံး3င်းဖြစ်တဲ့ Arsenal Manchester City Newcastle ပါဒီတင်နေဟာကျွန်တော်တို့ပေးကူအနိထားရနေပေါ့เนาะအဝေးကွင်းမှာဖောင်တော်တော်ကောင်းတယ်ဆိုတော့ Manchester United တင်အတွက်အိမ်ကွင်းဖြစ်ပြီမယ်လေကျွန်တော်တို့အတိုင်းအတာတစ်ခုဒီတိုင်ပတ်အုံးမဲ့အနိထားလို့ကျွန်တော်တို့ပြောလို့ရတယ်။ဒါဆိုတော့အဲ့ခါကျတော့ဒါဟာ City တင်းရဲ့အဝေးကွင်းအနိထားပေါ့။ဒါကြောင့်ဒီလိုမျိုးအနိထားတွေကြောင့်ကျွန်တော်ကတော့ United တင်းရဲ့ပြည်တဲ့တဲ့အနည်းငယ်ကိုတော်တော်လေးစိတ်ပူမိရေပေါ့เนาะ။ကျွန်တော်တို့ဒါပြီးခဲ့တဲ့အောက်တိုဘာလမှာပြီးခဲ့တဲ့အောက်တိုဘာလမှာ Manchester United တင်းရဲ့ဘက်က သူတို့ဒီမန်ချက်စတာစီးတီးတင်းကိုသူတို့ဒီ6-3ကုနေပြေဗောနော်သူတို့ရှင်နေခဲ့ပြီးတဲ့အနေအထားမြို့ဒီမှာပြန်ပြီးတော့သူတို့လက်စားချေဖို့ကြိုးပမ်းလာမယ်ပြဿနာကသူတို့ကစားရမှာကဘုံမောက်တို့နော်ဥဘာဟန်တန်တို့မျိုးအသင်းမြို့တွေမဟုတ်ဘူးပေါ့လက်ရှိမှာအာနော်ကျွန်တော်တို့ဒါမားကတ်ရရှူးကအရန်ဖော်မကောင်းနေတယ်ဆိုပြီးမြဲတိုက်စစ်မှာသူ့ကိုထိန်းချုပ်လိုက်တာနဲ့ယူနိုက်တက်ဟာဘာမှမလုပ်နိုင်တော့တဲ့အနေအထားမြို့ဒီလဲဂျုံကောင်းဂျုံလာရနိုင်နေပေါ့နော်ဂျုံကောင်းဂျုံလာရနိုင်နေဂွာဒီူလာရဲ့အတင်ကတော့ကျွန်တော်တို့ပြီးခဲ့တဲ့ရာသီကတော့မကောင်းဘူးဆိုပြီးမြဲ ဒီအကြိမ်ဆွမ်းဆောင်မီတရားအရှင်ပြည်နေတုန်းပေါ့ဆိုတော့ Manchester United ကเนาะ Premier League မှာဆိုလို့ရင်ပြီးခဲ့တဲ့6ပွဲမှာ5ပွဲနိုင်ပြီးတော့2ပွဲပဲရှုံးထားသေးတယ်။ပြိုင်ပွဲဆုံးနောက်ဆုံး6ပွဲမှာတော့6ပွဲသုံးနိုင်ထားတယ်။ Manchester City တင်းရဲ့ဘက်ကပြီးเนาะ Premier League မှာနောက်ဆုံး6ပွဲမှာ4ပွဲနိုင်ထားတယ်။2ပွဲတည်ရေ2ပွဲရှုံးရတာပြီးတော့နောက်ဆုံးပြိုင်ပွဲဆုံး6ပွဲမှာ4ပွဲနိုင်ပြီးတော့2ပွဲတည်2ပွဲရှုံးရတာဖြစ်ရပါတယ်။ဆိုတော့ eritanga ရဲ့ဘက်မှာတော့ပီကရနီကဒဏ်ရာပြသနာရရသွားတဲ့ဒီကူဒါတော့ပြန်ပြီးတော့ပါနိုင်မယ်ဆိုလို့ရှိရင်တော့ညာခြေမှသူပြန်ပြီးတော့ပါလာဖို့ရှိတယ်။ क्व င်းလင်မှာတွင်နီဘန်တပိတ် ਨੇ နောက်ခံက XL20 CB တို့ဟာဒဏ်ရာပြသနာတွေကြောင့်ဆက်ပြီးတော့လွဲချော်ုံပဲ။ဂျီဒန်ဆန်ဂျူကလည်းယူနိုက်တက်အတွက်ဒီနေ့ပွဲတင်မှာကစားလာဖို့အတွက်အခြေအနေမကောင်းသေးသလိုဘရူနိုဖာနာဒက်စ် နော်ကက်စမေရိုနဲ့အဲရစ်ဆီနိုကကွင်းလေကိုဒါသူကျွန်တော်နေတဲ့ဒါကစားလာမယ်နေထားပါရက်ချူကအရန်ဖောင်ကောင်းနေတာဖြစ်ရတဲ့သူကတော့လုံးဝပါလာမယ်ဆိုတော့ရာဖာယယ်ဘာရန်ကလည်းပြီးကြတဲ့နေ့ကပွဲတင်ကနားခေရတာကြောင်းဒီနေ့ပွဲတင်မှာပါဖို့တဲ့ ready ဖြစ်နေတဲ့နေထားပါလူရှောဂါနာချူနဲ့ဗောနော်ဒီဂါနာချူရယ်ဟယ်ဒီမကွန်းရရယ်မာလာစီယာရယ်ကတော့အရန်ကုန်မှာပဲရှိနေရုံနဲ့နေထားပါ ဆ <c oughs> ိုတော့အဲဒိုက်စိအကစားမအသစ်ခေါ်ထားတဲ့ veaux house ကတော့လည်းတော့တင်မှာအသင်းနဲ့ officially ရာကြီးညာရခြင်းမရှိသေးတာကြောင့်ဒီနေ့ပွဲစဉ်မှာပါနိုင်တယ်ပဲအရင်လူစင်းမှာပဲပါလာပါလိမ့်မယ်ဆိုတော့ marshall ပဲပြောင်းပြီးတော့ပွဲထွက်လာမယ်နေထားပါ manchester city ပဲကိုကျွန်တော်ကြည့်တော့သူရဲ့အဓိကကစားသမားတရာဖြစ်တဲ့ rubin diaz ပေါ့နော် dia ဒီမှာပွဲတွေကိုတော်တော်များများလွဲထားတယ်ဒီနေ့မှဆက်ပြီးတော့လွဲချော်ဖို့ရှိတယ် john stone ကတော့ပြောင်းပြီးတော့ပါလာမယ်အနေထားပါဆိုတော့ဒီ southern နဲ့ပွဲစဉ်မှာ john stone က ဒီပေါ်တော့လုံးဝဖိမဖြစ်ခဲ့ဘူးဆ <c oughs> ိုပြီးမြဲလက်ရှိတော့ဒီနှားရရဆိုလို့ရှိရင်ပြန်ပြီးတော့ဂျုံစုံပါလာနိုင်မယ့်နေထားပါနောက်ပြီးကျွန်တော်တို့အဲကိုင်းဝါကာကလည်းဒီနေပွဲဒီမှာပြန်ပါလာမလားကျွန်တော်ကြည့်ရမယ်နေသင်အကီကြီးเนี่ยပေါ့နော်ဒီနေသင်အကီကြီးကတော့ဂျောက်ကန်ဆေလူဆိုတာတဲ့နေသင်အကီကြီးကိုနောက်တန်းမှာပို့ပြီးတော့မြင်တွေ့ရဖို့ရှိရပြော့ဂျောက်ကန်ဆေလူဘာတိတ်ပြီးတော့အခြေအနေမကောင်းနေဘူးဒီယာဒီမှာဒါကြောင့်ကန်ဆေလူပါမေလို့ကျွန်တော်မမြင်ဘူးပေါ့နော်ဒပရိုင်းရိုရီဒီတို့ပါလာမယ့်ခရုပေမာလေး ਨੇ ဒါကေဗင်ဖိလစ်ပ်စ်တို့ကတော့အရင်ကူပြန်သွားရမယ့်အနေထားပါတိုက်စစ်မှာမာရက်စ်ကအချိအချိကောင်းနေတာကြောင့်သူပြန်ပါလာဖို့မဟုတ်ဒီနေပွဲစဉ်မှာပြန်ပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ယူနိုက်တက်ပြန်ပါမှာဒါလော့เนาะဒီဒီကီယာပါမယ်နောက်တန်းလေးယောက်မှာဒါလော့ပါရန်မာတီနက်စ်နဲ့ရှောတို့ပါဖြစ်နိုင်ချေအများဆုံးလေးယောက်ပါွင်းလင်မှာကက်စမေရိုအဲရစ်ဆင်နဲ့ဗောနိုဘရူနိုဖာနာဒက်စ်တို့ဖြစ်နိုင်ပြီးတော့တိုက်စစ်မှာတော့အန်တိုနီမာရှေ ကျွန်တော်တို့တော့ဗောနောရက်ရှပူ ਨੇ အန်တိုနီဆန်တိုစ်တို့ဖြစ်နိုင်ရေရှိတယ်စီတီအဖဘက်မှာတော့ဒါအီဒါဆန်ပြန်ပြီးတော့ဖမ်းမယ်နောက်တန်း၄ယောက်မှာဂျောင်းကင်စလိုပါလိမေလို့ကျွန်တော်မမြင်ဘူးဝေါ်ကာရယ်စတုန်းရယ်အခန်ဂျီရယ်နီဒန်အိုင်ကီရယ်ပါလိမေတိနေ ქვენ လေ၃ယောက်ကတော့ဒါသူတို့ရဲ့အကောင့်အုံဖြစ်တဲ့เนาะဒါဒီပရိုင်းရူရီတိနေပါနာရူဆီလ်ဘာဗောဗျာသုံးဖို့ကန်တဝံပြတိုက်စေးကတော့ဟာလန် Mares နဲ့ Uback က Fulham ပါမလား Greleigh ပါမလားကျွန်တော်ကတော့ Greleigh ကိုပဲတုံးလာလိမ့်မယ်လို့ထင်တယ်။ဒါဟာနှစ်သင်းစလုံးရဲ့ဖြစ်နိုင်ခြေအနေထားပါ။ဒါကြောင့်ပေါ့နော်ဒီလိုနေထားတွေမှာကျွန်တော်တို့ Manchester City ကဒီကိန်းပြောလို့ရှိရင်တော့ကျွန်တော်တို့ဒီ United ရဲ့အဝေးကွင်းကိုတွားပြီးတော့ గza ရတဲ့နေထားတွေမှာရလတ်တရော်ကောင်းနေတယ်မှာပါတယ်။ United ဟာအိမ်ကွင်းကို Manchester City ကိုလက်ခံ గza ထားတဲ့နောက်ဆုံး၁၀ပွဲမှာနှစ်ပွဲပဲကျွန်တော်တို့နိုင်ထားတည်တယ်ဆိုတာမျိုးကတော်တော်ကိုအခြေအနေမကောင်းတဲ့နေထားပါ။ सीडीएचडी နောက်ပိုင်းနှစ်တွေမှာကျွန်တော်တို့အားလုံးတည်တဲ့အတိုင်းပဲဒါယူနိုက်တက်နဲ့စီတီရဲ့ကြာမှာကွာဟချက်ကြီးကြီးမားမားရှိနေဆိုတဲ့ကကြတော့မန်ချက်စတာစီတီရဲ့ဘက်ကပဲတောက်လျှောက်နိုင်လာတာဒါအပြင်ဒီရာဒီပထမအကြော့မှာလည်းသူတို့အင်ကွင်းမှာစစ်တီးနဲ့နိုင်ထားတယ်ဆိုတော့ယူနိုက်တက်နဲ့စီတီရဲ့ကြားထဲမှာကွာဟမှုအနေအထားကအတိုင်းအတာတစ်ခုကြီးရှိနေနေတယ်ကျွန်တော်ကတော့တကယ်ပြောလို့ရှိရင်တော့ဒီကိုအင်းကိုတော့နိုင်စီကြီးနေပြားတိုးတော်လေးပဲမန်ချက်စတာစီတီကိုအင်ကွင်းဖြည့်စေဦးတော့ ကျွန်တော်တို့ဒါတရီတမန့်ယူနိုက်တန်ကောင်းတယ်လို့ပြောရမယ့်အနေထားပါစတီကိုနိုင်ဖို့တော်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 လေးအချိန်နေလဲလို့ကျွန်တော်မြင်တယ် ဘာကြောင်လဲဆိုတော့ကျွန်တော်တို့ရှင်ပြိုင်နေရ City ပါပြီးကြတဲ့ပွဲစဉ်တွေကနိုင်ပွဲတွေဆက်ထားလို့ဆိုပြီးတော့ကျွန်တော်တို့အနေနဲ့ City ကိုလည်းနိုင်မယ်လို့တတ်မှတ်တဲ့သွားမှတ်လို့မရတဲ့အနေအထားမျိုးဘာကြောင်လဲဆိုတော့ကျွန်တော်တို့နိုင်ထားတာကဘုံမောက်တို့ Northern Forest တို့ Uberhanden တို့တာမျိုးတင်းနေပေါ့ Chartern တို့တိတယ်မလားအဲ့ဒီအနေအထားတွေမှာ Manchester City ရဲ့ဘက်က Everton တို့နော် City မှာလည်း Chelsea ကိုနှစ်ကြောစလုံးနိုင်နေအားမိုးတွေပေါ့ဆိုတော့အကြည်တော့ဒီနှစ်သင်းရဲ့နောက်ပိုင်းတွေးဆမှုတွေမှာက Manchester City ရဲ့ဘက်ကအရန်အချီနေကောင်းနေတာဒါပြင် City မှာကလူစာရင်းကလည်း ပွဲထွက်လူစင်း၁၀တယောက်မှာအစစ်မပြည့်ဘူးဆိုအရန်ကစားမကိုထည့်ပြလိုက်လို့ရှိရင်အခြေအနေကောင်းပြီဒါဒီနေရာမှာယူနိုက်တက်ဘက်မှာကျတော့โอเคကျွန်တော်တို့အင်းနေရက်ရှ်ဘုတ်ကကောင်းနေရအောင်โอเคရက်ရှ်ဘုတ်ကိုထိန်းထားလိုက်ပြီဆိုလို့ချင်းတဲ့ဘယ်ကစားမကမပါလောက်နိုင်ဦးမှာလဲဒါကမိကုန်ထုတ်ဆရာကြီးဖြစ်လာပြီးပို့ပြီးလို့ရှိရင်ကွင်းလေဘက်တရားအရန်ရေးကြီးတယ်ယူနိုက်တက်တင်းဘက်ကကေဗင်ဒေပရိုင်းရူဒီဒီနဲ့ဘနာရူစီပါတို့ရဲ့ကွင်းလေကိုကက်စမေရိုအဲရစ်စင်ဘရူနိုတို့ရှင့်နိုင်မှာမလားဗောကက်စမေရိုကတော့လက်ရှိပရီးမီးယားလေးမှာအကောင်ဆုံးကွင်းလေကစားမပဲ time မှာကျွန်တော်တို့ကွင်းလေအတွေ့အချင်းရှင်လိုက်တဲ့အခါမှာ Manchester City ရဲ့တုံရောက်ကအယမ်းကိုကောင်းနေတာဆိုတော့အခါကျတော့လက်ရှိအနေအထားတွေကကျွန်တော်တို့အနေနဲ့ဒီ Manchester City ရဲ့နော်ဒီပါလေ Manchester City ရဲ့ကျွန်တော်တို့အနေနဲ့ကွင်းလေကို United ရဲ့ဘက်ကရှင်ထိုင်မှမသာရင်တူတူတည်းကျွန်တော်တို့နေတာတော်ကြာကြာလိမ့်မယ်ဗျာနော်တော်ကြာကြာလိမ့်မယ်မဟုတ်လို့ရှိရင်တော့ဒီ Guardiola ရဲ့အတင်ကအနိုင်ရသွားဖို့ကတော့အချိန်ကြီးများမှာပဲ အကောင်လေးဆိုတော့ဒီကွင်းလယ်မှာစီတီရဲ့ပမာက၃ယောက်လုံကလုံးအောင်ကောင်းနေပြီးတော့နီးစင်းနေတယ်အစီအပြေတယ်။ယူနိုက်တက်ကစားသမားတွေကကြတော့တကယ်ပြောရင်ကက်စမေရိုကပဲလုံးဝဆေးရချနေတာ။အဲ့ဒီစင်ကလည်းကွင်းလယ်ကိုထိန်းချုပ်နိုင်တဲ့ကစားမဆိုရင်မန်ချက်စတာစီးတီးလိုကွင်းလယ်နဲ့တွေ့တဲ့အခါမှာပရက်ဆင်းဘာမှမလုပ်နိုင်ရင်တိုင်ပတ်သွားမှာ။ဘရူနိုဖာန်ဒက်စ်ကဒီထဲမှာမှ right wing မှာကစားလာရအောင်မေဆိုလို့ရှိရင်လည်းအတိုင်းနာတစ်ခုတီးပျောက်အောင်မှာ။ဆိုတဲ့အခါကျတော့မန်ချက်စတာယူနိုက်တက်မှာကကွင်းလယ်ကရှင်းနိုင်ပါမလားဆိုတာကအများကြီးစကားပြောလာလိမ့်မယ်လို့ကျွန်တော်မြင်တယ်။ဆိုတော့ ကိုတင်းကိုတော့နိုင်စီရနေတော့နီစနစ်တွေအရာကစားမားတွေရအနေထားတွေရစီတီရဲ့ဘက်ကတကယ်တမ်းပြောလို့ရချင်းအာသာချက်တွေရှိတယ်ကျွန်တော်နိုင်ကျင်နေသို့တော်လေးပဲနိုင်ဖို့တော့တော်တော်လေးအားနယ်လိမ့်မယ်ထင်ပါတယ်ဆိုတော့ကိုမှကျွန်တော်မှားတယ်ဆိုတာမျိုးကိုကျွန်တော်တကယ်တော့တက်တီပြဆင်နေမန်ချက်စတာနဲ့တင်ဘူးကျွန်တော်ဒီနေပွဲတင်မှာယူနိုက်တက်ကအင်္ဂဝင်းမှာတမတ်ရောက်ဖို့တောင်မှခဲခဲရရင်ကန်ရလေဦးမယ်လို့ကျွန်တော်ထင်တယ်တမတ်ရရင်တောင်မှကျွန်တော်အနေနဲ့သာချိန်နေပြီတကယ်တမ်းပြောရင်ဒီလိုပွဲမျိုးမှာဒါပေမဲ့တမတ်ရရင်တောင်မှ တတတကိုကြည့်နေစရာကောင်းတဲ့ညီသားပါတတတယူနိုက်တက်တတကိုခဲ့မိမဲ့ပွဲလူကျွန်တော်မြင်နေနိုင်ဖို့ဆိုလာတော့တတတကိုအလှမ်းဝေးပါတယ်ဒါပေမဲ့ကျွန်တော်ကိုနော်ကျွန်တော်မှားတယ်ဆိုတာမျိုးကိုမန်ချက်စတာနဲ့တက်တယ်လို့တက်တယ်ပြစီနေတယ်တိတယ်ပါလားနော်နောက်ဆုံးတော့ဒီကောင်ပြတာမှားပြီဆိုပြီးတော့တက်တယ်ပြစီနေတယ်တကယ်ကိုအတင်းကိုနိုင်စီနေတယ်တွေ့တော့ကျွန်တော်တို့ရှင်ပြန်မှာ CD ပြတယ်လားဆိုတော့ကျွန်တော်ကတော့ CD ဆိုတာယူနိုက်တက်ဆိုတာလည်းပေါ့နော်အင်္ဂွင်းဖြစ်ပြီးမဲ့ CD ရဲ့ဘက်ကအတိုင်းနာတစ်ခုဒီအထာရသွားလိမ့်မယ်လို့ကျွန်တော်မြင်နေပါတော့နော်အမ် ကျွန်တော်တို့ဒီလိုပွဲမျိုးတွေနိုင်မှာအစီအမံဒါပေမဲ့ဂွာဒီယိုလာရဲ့အတင်ကိုကျွန်တော်သွားရှင်းလို့မရပါဘူးဒီပရမားချော့မှာတုန်းကတော့မှကျွန်တော်တို့ကိုလုတ်ပြသွားတယ်ကိုကျွန်တော်ကြည့်ရင်ယူနိုက်တက်ဘက်ကတော်တော်လေးကိုအချင်ကြီးနေတဲ့အနေထားပါဒါပေမဲ့ကျွန်တော်စောင့်ကြည့်ရမယ်အဲရီတန်ခါရဲ့အတင်ဘာလို့လုတ်နိုင်မလဲကျွန်တော်ကြည့်ရပါမယ်ဆိုတော့ကျွန်တော်ကတော့မန်ချက်စတာစီးတီးရဲ့ဘက်ကအားသာသွားလိမ့်မယ်လို့မြင်နေပါတော့ဆိုတော့ညီကုတို့နေနေဘယ်လိုမြင်လဲဒီပွဲစဉ်မှာဘယ်အသင်းကအားသာချက်ရှိမယ်လို့ထင်လဲဘယ်လိုရလဲတွေထွက်ပေါ်လာမယ်ထင်လဲကွန်မန်တီမှာဝဲမချက်ပြီးသွားကြကြပါကြည့်ရှုပါဗီဒီယိုလေးဆီများလုံးကိုကြည့်သိနိုင်ပါတယ်